ากาสิณณีเด้เผ่เม็ดไม่ซูตมุตยาโตตมุตยาโตสีวนยะตมุตยาโตใกล้รู้จริงตมุตยาโตสีวนกว่าแหละเผ่เม็ดไม่ซูเด้ญาติสิเนติสมุฏฐานเนนาเด้เอมิเกณฑ์าปิปิยมุนาปิปิเอยวีปิปิเยเบเมบลูอกูเลสิกกะนิพพานโดญญ่อยะนิพพานสอบาโรสอวิยากะนิพพานสาวิยากะขอเลยวิยากะนิติตังตมะไตฉัยภาเวติวิยากะโหมียะท้ายเนี่ยท้ายเนี่ยเนี่ยโหตมะไตฉิโซเบသမာဓိရှိစွာຍາກາກင်းຫນາບໍ່ມີແດ່ຍາກາກင်းແດ່ສອນນິບານແດ່ເອີ້ຕະມຸດຍະນິຍາຂໍແດ່ອັນລະສອນຍາກາກင်းລໍຢູ່ແດ່ນີ້ແດ່ຕະມຸດຍະຍຸດແດ່ມີຫາຕະມຸດຍະແດ່ຊີວັນລໍວິຍາກາຍຸດຢາແດ່ဝိယကဆိုရာကကင်းတာခေါ်တယ်။ရာကကင်းတယ်ဆိုတာယောက်ျားတွေမိန်းမတွေမရှိဘူး။အဲသမာဓိဋ္ဌိသမာဓိဋ္ဌိနဲ့ဆိုပဲ။ဘာမို့ဝိယကဆိုပြီးဆိုပဲ။သွားရင်လာရင်အဲလက်လုတာတွေခြေလုတာတွေကမစ။အဲကာယ ानु ပတ္တနာလိုပဲ။အဲကာယခံ။လက်ခြေလုတရားတွေအဲကာယခံခေါ်တာပဲ။ကားပြောတာလည်းဝစီကံပဲစိတ်ထဲကလည်းမနောကံပဲအဘိဓါပြဘာသာမစ္ဆာဒိဋ္ဌိမရှိရဘူးဓမ္မဒိဋ္ဌိသာဆိုပဲမရှိဘူးဘိဓါပြဘာသာမစ္ဆာမဒိဋ္ဌိမရှိဘူးဆိုရင်ဒါနိဗ္ဗာန်ပဲဝင်ကောင်းနေမှာကိုယ်ဝင်ကောင်းနေမှာမနောမှာအဲ့ဒီမနောကံကိုလည်းတမာဒိဋ္ဌိချုပ်ပဲတမာတင်ကပ္ပတမဝိယကနေတိတံအဲ့ဒီတမာဒိဋ္ဌိကလည်းယာကကင်းရကိုမြည်ရတယ်ယာကကင်းတယ်ဆိုရင်လို့ရှိရင်လည်းယာကဆိုတတ်မဲ့ခြင်းခေါ်တယ်တတ်မဲ့ခြင်းဆိုတာရောက်ရဆိုရင်မိမဆိုခွဲတယ်နွားတိတယ်နဲ့နွားမာတယ်အဲ့ဒါတွေကတတ်မဲ့တာခေါ်တယ်အဲ့တမရှင်ကင်းရတယ်အဲ့ဒါသမာဓိတ္တိဆိုပဲတရားကသိရင်အလွန်ရှင်းတယ်အဲ့သမာဓိတ္တိကဆိုတရားကကင်းနေတယ်မနောကမှာသမာဓိတ္တိဆိုတော့အကြောင်းနဲ့အကျိုးသမာဓိတ္တိကຢာကကင်းတယ်ဆိုရင်နိဗ္ဗာန်ရအင်းငိမ့်တာကြီးနိဗ္ဗာန်ကအာယုံအဝါဆိုရင်အာရမဏပစ္စည်းပေါ့ညာညာဉာဏ်ဓမ္မအာရပ္ပယေဓမ္မဥပ္ပဇ္ဇံတိထဲမှာအဲ့ဒါပါတယ်နိဗ္ဗာန်ကိုအာယုံမပြူပဲနဲ့မငြိမ်းဘူးဟောပြောခြင်းဒီပြောခြင်းမပြောခြင်းရဘူးအဲဝစီကံခေါ်တယ်သမာဓိတ္တိသာဆိုလိုက်မပြောချင်တော့ဘူးနေရာတိုင်းရှိတယ်နိဗ္ဗာန်ကနေရာတိုင်းယံယံဓမ္မအာရဘဆိုတဲ့မှာပါနေတာရှိပါမှာပေါ့ဒါရအများကြီးရွတ်လို့အွားပြုတ်ပြီးနေရာရောက်ရောက်နေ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 ရွတ်ရတယ်
ုကိုမငြိမ်မှုလားငြိမ်သလားငြိမ်ပါတယ်ဗျာဘာဘူးလို့ငြိမ်တော့ငြိမ်ရတယ်မအရပပါဘာဘူးလို့ငြိမ်လို့ຢາກາກင်းလို့ငြိမ်တယ်ຢາກາກင်းလို့ငြိမ်တာပါဘုရားဘုရားကနေတိတံသမာဓိထိုင်ဟာအဓိပ္ပာယ်ကကွာຢາກາກင်းဝင်တာကိုမိနေတဲ့သမာဓိထိုင်ကဲမိစ္ဆာဒိဋ္ဌိဆိုတော့ဘယ်လိုနေရောຢາກາກင်းရကိုမမိဘူးຢາກາກင်းရကိုမမိဘူးကွာຢາກາကိုမိတာမိစ္ဆာဒိဋ္ဌိຍາກະກໍຕາມີໄລປາຍາກະກໍຕາມີໄລປາມິດສາດິດທິພິດຕິທີມິດສາດິດທິພິດຕິທີແຕ່ວ່າຢາຊິນຍາກະບໍ່ມີຜູ້ສູ່ສະມາດິດທິພິດແນ່ເນີ້ວ່າແນ່ນີ້ອໍເນາະກາຍກັນແນ່ວະສີກັນແນ່ມະໂນກັນແນ່ອັນນາແນ່ການະອະສະມາດິດທິຊິມາຫູຜູ້ຍາກະພິດແນ່ມາໃຫຍ່ເອกายกันและวิญญาณก็มโนกันและวิญญาณก็มโนกันและวิญญาณก็อะไรมากายกันและตมะทิฏฐิวิญญาณกันและตมะทิฏฐิมโนกันและวิญญาณก็มโนกันและอมยังกายกันวิญญาณมโนกันมายากะได้ตื่นเนี่ยยากะตื่นอ่ะมั้ยสรอกကဲပဲလူကြောင်းတွေပါတယ်ပါဇက်ကလည်းမပြောရဘူးစိတ်ကလည်းမကူးရဘူးအခုပြောတာရိပ်မရလားရိပ်ပြီပါဗျာတလုံးနဲ့တလုံးနဲ့ဘုရားကနေတိတာစောစမ်းဘုရားကနေတိတာအနေပြေးလိုက်စမ်းသာသာပြေးပြီးကိုဘုရားတော်ကဲဒါကကျင်းရင်တော့မိတဲ့တမာဒိဋ္ဌိကိုဝါရပါမာဒိဋ္ဌိဘာဝေတိတွတ်စားရဟိုငငငယ်တော့လည်းအဲ့ဒါရွတ်နေတာပဲသောနေတာပဲပါဠိတော်ကြီးဒီလိုပဲကြက်ညာပဲဒါမင်းအဲ့ဒီနှင်းနှင်းမဆိုဘူးမင်းဆိုတော့ပြောတော့ဘယ်မှာမနေဘူးညာကကျင်းတာကိုမိတယ်ဆိုမင်းမလို့ရောက်ရမရှိမှညာကကျင်းမှာပေါ့မိစ္ဆာဒိဋ္ဌိကိုမရှိမှမင်းတို့ရောက်ရတယ်ဆိုမိစ္ဆာဒိဋ္ဌိပဲမင်းတို့ရောက်ရတာဘာတော့မိစ္ဆာဒိဋ္ဌိပါဘုရားကာမတင်ညာကာမတင်ညာဆိုရင်လည်းဥပါဒနဲ့ခန္ဓာနဲ့သွားတယ်မင်းတို့ရောက်ရတယ်ဆိုလို့ရှိရင်ဥပါဒနဲ့ခန္ဓာဖြစ်ဥပါဒနဲ့ခန္ဓာဖြစ်သွားလို့ຢາກဖြစ်တယ်ဒေါသဖြစ်တယ်မခံကျင်တာဖြစ်တယ်ဥပါဒနဲ့ခန္ဓာမှီးနေတယ်ရဲ့မလားမခံကျင်တယ်ဆိုတာဥပါဒနဲ့ခန္ဓာမီးနေလို့မခံကျင်တာအဲမစ္စာစိတ်နဲ့ဥပါဒနဲ့ခန္ဓာလည်းအတူတူပဲညာကတော်တော်ကောင်းရတယ်နော်ကိလေသာကဲမို့ဆိုတာညာကောင်းပါညာမကောင်းရင်ကိလေသာကဆွဲခေါ်သွားတယ်ညာနေတာမကောင်းပါညာနေတာမကောင်းပါကိလေသာကဆွဲခေါ်သည်ကိလေသာကဆွဲခေါ်သည်အဲညာမကောင်းလို့ဆွဲခေါ်သွားကိလေသာမိစ္ဆာဒိဋ္ဌိဟောလာနဲ့လိုက်ခဲ့လိုက်ခဲ့ဆိုဆွဲခေါ်တော့လိုက်သွားတာပဲမလိုက်ဘူးလားမလိုက်ပါဘူးကထာဝဏဇက်ဒီမှာအဲ့ဒါဖြစ်သွားဘုဒ္ဓမာဇ္ဇိဆိုအမယာနေຢາກကင်းတာကိုမင်းနေမိစ္ဆာဒိဋ္ဌိမပေါ်စီနဲ့กายกันย่อวิญญาณย่อมโนกันย่อจ้ะกูมโนกันกายกันนี่ก็ชาละเกยมีเนี่ยท้ายนี่တော့กายกันก็แลอ๋อยาก็ไม่กินจักผู้วิญญาณเนี่ยยาก็ไม่กินจักผู้มโนกันเนี่ยยาก็ไม่กินจักพอไม่รู้ยาก็ไม่กินแล้วมิจฉาทิฏฐิขึ้นแล้วမဉ္ဇာတ္တိကိုပယ်ရမယ်မဉ္ဇာတ္တိဆိုတာဥပါဒဏ်နဲ့ခန္ဓာဒိဋ္ဌိပြင်မိစ္ဆာတ္တိအဖျားလာဖြစ်တာပဲ62ပါးသောအယူတွေပါတယ်အဲ့ဒီအယူတွေမယူနဲ့
သမာဓိရဆိုပဲပွားပေးရတယ်ဝိညာကပွားပေးຢာကကိုမပွားနဲ့ဝိညာကပွားရအောင်သူတရားလုပ်တယ်ဆိုတော့ຢာကမပွားအောင်နေတာဝိညာကနဲ့နေတာတရားလည်းလုပ်တယ်ຢာကလည်းဖြစ်တယ်ဆိုဘယ်မှာလဲຢာလုပ်တယ်ဆိုမခံမရဘူးยังไม่ทําหูอยู่มาแล้วไม่ทําหูชอบแต่ธรรมดิษฐิทุกข์เนี่ยตมุริยะไปผิดเออพอดีกันโชว์ไล่รู้สิยังแค่ไล่รู้สิยังทุกข์ติสสาบาปุโลกแค่ตรงนี้ตุมาหลูเลยสิไม่จะติสสิสิမဇ္ဈိတ္တိဆိုတာတိတိဆိုတာလောဘမှုစိတ်ထဲမှာဥပက္ခာတကံတိတိကတသံယုတ်ကံဆိုတာတိတိစိတ်အဲ့ဒါခုပါကိုသိရမယ်စာနဲ့လည်းမဟုတ်ဘူးတကယ်ပေါ်ပန်းမခံပြင်းမဲ့သိရမယ်မခံပြင်းအောင်သိရမယ်ຢာကမရှိအောင်သိရမယ်ຢာကမှီတယ်ဆိုတာလောဘမှုမှီနေတာဥပက္ခာတကံသုတိခံသဘဝကံအဲ့လိုသွားပြရမယ်ဒိဋ္ဌိကတာသံယုတ်တာဒိဋ္ဌိကတာသံယုတ်ခြင်းအင်းဒီကောင်းရမယ်ခန္ဓာကံဝိညာဉ်မနောကမှာမိစ္ဆာဒိဋ္ဌိမဖြစ်ရဘူးအဲ့တော့ဓမ္မဒိဋ္ဌိရပွားလို့တခါတည်းခန္ဓာကံနဲ့ဓမ္မဒိဋ္ဌိဝိညာဉ်နဲ့ဓမ္မဒိဋ္ဌိမနောကနဲ့ဓမ္မဒိဋ္ဌိဓမ္မဒိဋ္ဌိကနိဗ္ဗာန်အာယုံပြုလို့နိဗ္ဗာန်နိုင်တော့အဲ့တော့အမတေဖြစ်သွားတယ်နိဗ္ဗာန်ကအမတအမတေဖြစ်သွားတယ်အဲ့သူစိတ်ထဲမှာနိဗ္ဗာန်ပဲရှိတယ်ဟုတ်ဒါကမရှိဘူးຢာကမရှိတာကိုနိဗ္ဗာန်ရှိတယ်ခေါ်တယ်ဒါမှဝိညာကနေတိတံအဲ့ဒါကဖယောင်းဟောတိုင်းလောက်တာနော်မှန်ပါဗျာဘုရားဟောတာအဲ့ဒါဝိညာကနေတိတံနိရောဓနေတိတံညာကချုပ်ခြင်းကိုမိတော့အဲ့လိုဖြစ်သွားတယ်အတူတူပါပဲဟွာရင်းနဲ့ဒါပေမဲ့ဒါကညံသားထက်သွားတယ်ကာယေကာယ ानु ပါတိခောရကဟောအဘိဓါပြပါတာကျင်းရမယ်အဲ့ဒါမှကာယ ानु ပါတိဖြစ်တယ်ဘိဇာပြပါဇာဆိုလဲလောဘနဲ့ဒေါသပဲຢာကနဲ့ຢာကပဲအဲဝိຢာကနေတိတံစာဆိုတာအဲ့လိုအဓိပ္ပာယ်ခရီးသက်ရတယ်အဲ့မှာຢာကကင်းခြင်းကိုမှီတယ်အဲ့လိုနေထိုင်ထိုင်ຢာကကင်းခြင်းလာမှီရည်အဲ့ဒါဆိုတမာဒိဋ္ဌိဖြစ်တယ်ຢာကတော့မပြည့်မှုဆိုတမာဒိဋ္ဌိမဖြစ်ဘူးအဲသမာနဲ့ရည်တယ်ပဲຢာကကင်းနာနဲ့ရည်တယ်နဲ့အတူတူပဲຢာကကင်းနာနဲ့ရည်တယ်နဲ့သမာနဲ့ရည်တယ်နဲ့အတူတူပဲဝိရရေယုံနေကုန်냐အာတဲ့ဟောသမာဝိရရေယုံအတုံညောလောကအထံတဟိအတ္တသာကသမုဆိုပြီးတာအဲ့ဒီသမာရည်နဲ့မနေပဲຢာကကင်းရာရည်နဲ့မနေပဲနဲ့ဖြစ်နေလို့မဇ္ဈိတ္တိတရားကြီးရံရံနေဖြစ်လိုက်ရံနေထောင်းလိုက်မခံရင်လိုက်ဒေါသဖြစ်လိုက်လောဘဖြစ်လိုက်မခံရင်လိုက်ရံဖြစ်လိုက်ရံဖြစ်လိုက်ဆိုတာဘာကံတော့အတုတ္တကံကာယကံဝစီကံမေတ္တာတခုပြောပါရံဖြစ်တယ်ဆိုတာဘာကံတော့မတို့နဲ့ရဲ့မှာကာယကံဗဇ္ဇညာရင်ပြောတာပတိကံပါဘုရားအရင်ဆုံးကရောမနောကံပါဘုရားဗျာမခံကျင်တာမဟုတ်ဘူးလားအဲခေါ်တာလေအဲဖရာလက်ချက်ဖရာရှိအောင်ဖရာရှိရှိရင်ဖရာရှိရန်ဖြစ်ရင်ကောင်းမကောင်းဘူးလားမကောင်းပါဘူးဗျာအဲ့ဒါနဲ့တူတူပဲဖရာတရားတော့နားတယ်ရန်တော့ဖြစ်နေတယ်ဆိုကောင်းတယ်လားမကောင်းပါဘူးဗျာအဲညာမပြည့်နဲ့တယောက်နဲ့တယောက်
မတည့်တဲ့စကားလည်းမပြောနဲ့အတိခံရတဲ့သူနဲ့ဇကနဲ့လည်းမလုံနဲ့နေနေခံရအေးတန်တဝါစာတန်တကမ္မနဲ့အဲ့ဒါကိုယ်ကလည်းညင်သက်ရတယ်ဝစီကလည်းညင်သက်ရတယ်မနောကလည်းညင်သက်ရတယ်အဲတန်တကာယဆိုတာမချေကြီးရှိတယ်သူနောက်ဘောကချင်းတယ်ကြီးဖြစ်ခဲ့ဘူးလို့လေအဲလိုငြင်းငြင်းတက်တယ်ကိုယ်တွေလှုပ်တာစစ်တယ်မှန်မှန်ပြောတာလှုပ်တာဒီကြတော့ဘာဖြစ်ခဲ့ဘူးလို့ဆင်းတဲ့တော့ချင်းစီလောက်တာပါဆုံးမရောက်ဖြစ်ခဲ့ဘူးအဲ့လိုမပြောမပြောလွယ်ဟောခလားရှင်လေကြီးလိုနေရမယ်တန်တကာယတန်တဝါစာကျဲกว่าမဆိုတော့သူကငြိမ့်သက်တာနှဘောကဘွားကြီးဖြစ်ရှင်လေကြီးဖြစ်ခဲ့တယ်တူအဲ့ငြိမ့်သက်တယ်အခုတမန်တဲ့စီရှိနေပဲစီအမြဲတမ်းတမာနဲ့ကာယကံဝစီကံမနောကံတမာနဲ့ဝိရရေယုံသွားစားရတယ်။နေကုန်ရအာတမာနဲ့နေကုန်ရအာဒါနာလို့ပဲမသိခရကယာကတော့တာကျင်းတာကိုဝိရကနေတိတာခေါ်တာပါပဲ။ညာကမဖြစ်တာဘူး။အဝါကျတော့ယာကတော့တာနေတယ်နာဂာမိမက္ကာနာဂာမိဝိညာတော့အရာကတော့မရှိတော့ဘုရားလက်ထက်ကအဲ့လိုဟာမျိုးဘုရားကနေတိတခေါ်တယ်နာဂာကင်းခြင်းကိုမိတော့နာဂာကင်းခြင်းကိုမိတော့ဓမ္မဒိဋ္ဌိဓမ္မဓမ္မဒိဋ္ဌိမှလည်းနာဂာကင်းတာမိစ္ဆာဒိဋ္ဌိကကိုယ်ကရာဂမကင်းမီဆိုရင်အဲမိစ္ဆာဒိဋ္ဌိဖြစ်လို့လို့ဒါမှားလိုက်။ဒါကြမှာဘာခက်သေးလဲ။မခက်ပါဘူးခင်ဗျာ။အဲဆိုရာဂကင်းမီဆိုရင်ဘာမီလို့တော့မိစ္ဆာဒိဋ္ဌိမီလို့ပါခင်ဗျာ။သမာဓိဒိဋ္ဌိမီလို့ပါခင်ဗျာ။ရာဂအဲလို။ရာဂကင်းလို့ရှိရင်သမာဓိဒိဋ္ဌိကိုမီလို့ရာဂမကင်းလို့ရှိရင်မိစ္ဆာဒိဋ္ဌိကိုမီလို့အဲကိုယ့်ဘာကိုတည်ပြီးတော့ကိုယ့်ကိုပဲမြတ်စွာဘုရားကတန်တိတိကကိုယ့်ဘောမမီဘူးမီတယ်ဆိုတော့ကိုယ့်ဘောတည်တာပဲမဟုတ်ဘူးလားသွားရင်လာရင်လည်းမမီနဲ့နေထိုင်အရင်စားရင်မမီပဲအဲ့ဒါဝိရကနေတိတံဓမ္မဒိဋ္ဌိမှာအဲ့ဒါကိုဘာဝဲဒီမပွားရမှာဓမ္မဒိဋ္ဌိဓမ္မဒိဋ္ဌိနဲ့ဆိုးပေးရတယ်သိပေးရတယ်မိစ္ဆာဒိဋ္ဌိမှာကိုယ်ရဲ့မျက်စိနဲ့ကြည့်လို့ရှိလို့ရှိရင်လူတွေပါတယ်လို့ထင်လို့ရှိလို့ပြမိစ္ဆာတိတိဖြစ်သွားတယ်။ဒါကရှားကဒီလိုရှိတယ်။မိစ္ဆာ။မိစ္ဆာဘုရားလည်းကြည်တာပဲ။ဒါပေမဲ့မိစ္ဆာဘုရားကမိစ္ဆာတိတိမဖြစ်ဘူး။အမှန်တည်းတယ်။လူတွေဆိုရင်အတွေ့အကြုံသားတွေနဲ့ဆိုတာမိတည်တယ်။လူတွေဆိုပါနေတဲ့တော့ဥသိဉ္စဥမနေနဲ့ဟုတ်ကဲ့လားအဲ့လိုကြည့်ရဲနာဂဖြစ်ခြင်းတဲ့သူကတော့ဒါတွေသိရလားမသိပါဘူးဗျာအဲမသိရင်ဖြစ်တယ်မသိရင်ဘာဖြစ်တော့အဲမသိရင်သိရင်ညာကတွေပါရင်မဖြစ်ဘူးအခုကိုယ့်ကောရိတ်ရိတ်မိဗလားရိတ်မိပါဘူးတမာတိတ်တိရှိတယ်မရှိဘူးဆိုတာလေရိတ်မိရလားရိတ်မိပါဘူးခင်ဗျာဒါကတော့တည်းအဖြစ်တွေပါကြီးပါလေနည်းနည်းတယ်မဟုတ်လားနည်းပါလေခင်ဗျာအဲ့ဒါနောက်မှအဲ့ဒီဟာလေးနဲ့ပဲနောက်မရှိတော့ဘူးဟာတမာတိတ်တိပွားတယ်ဆိုတာအဲ့လိုပွားတမာတိတ်တမာတိတ်တိဆိုလို့ညာကအဝပြုတ်ကြည့်လို့တော့မဖြစ်ဘူးသမာဓိရှိတယ်မြဲနေပုံပေါ်။ရာဂကလေးကြံလိုက်စမ်း။
ပဲဖြစ်ကြတာကျန်လို့ဘာဖြစ်ပါ့မလဲ။အဲအဲ့မှာတည်းကအဲ့လိုသဘောရှိတယ်။အဲ့ဒါဟူရကနေတိတာ။တမာတတိဘာဝေတိ။ကိုကိုရကမရှိဘူးရှိတယ်အဲ့ဒီ။တမာတတိပွားတဲ့လူကအဲ့လိုမရှိဘူး။ရှိတယ်ဟွာတယ်ရှိတယ်။နဲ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 ပြီးတော့တော့မရှိခြင်းတော့ဘူး။မရှိရင်တော့မတက်လည်းမတက်နိုင်ဘူးမရရင်လည်းသာသမီးလည်းတွေ့တော့နေနဲ့တွေ့ပေါ့ဘူးကုံနေတော့ဗာရောစင်မော်ရှိနေပြီအဲ့ဒါဘယ်နဲ့တော့မလို့ဘယ်နဲ့မလို့လဲသာလေးသာနေမှဲ့နေမရှိမရှိတဲ့အတိုင်းနောက်မှတခါရဲခပောက်ရာရာရပြီဆိုမှချိုးချိုးသာသာလုပ်ဒါအတင်းဘုံတုံးကမလုပ်နဲ့ဒီတော့ငြိမ်းလာသွန်းသွန်းဆရာတော်တို့ဘာလို့ဒီလိုလုပ်ရလဲမရဘူးတခါတည်းအဲတော့လည်းသူကလည်းမရကခွန်ပြီးမှဝေးရတယ်လို့ထင်တာဟောအဲပဲလို့အဲတော့ဆွတ်ချင်တယ်ခွန်ပြီးဝေးချင်တယ်မဆွေကြီးရလဲခွန်မပြုတ်ဒီလာကကောင်းနေတယ်ကြ။ဘုံမပြင်းပိန်လို့မြတ်တော့ရတဲ့ဟောပက်လောကကဲ့နဲ့။ငါရချီရတယ်မချီရင်မနဲ့ချီရတယ်။ဒီတက္ကမကြီးကနှွားကျိုးထုတ်ကမရန်ကထိုင်းနေတယ်။နှွားကျိုးထုတ်ပြီးလွတ်ဟာနှွားကြီးလွတ်သွားပြီလွတ်သွားပြီလက်ပြောင်းထားရအောင်မလားဟာ။ဒါကကြီးကမရန်ထိုင်းကထားပြီ။နွားကြီးရတယ်သူ့ဆိုရင်ရတယ်ဟဲ့ဟဲ့အလားငါလည်းဒေါသကမရှိတော့ဘူးကိုကိုခူးဆက်ရတယ်မရငေါ့ပြီးအဲဒေါသကမပါဘူးဆိုရင်အဲဒီတော့အဲဓမ္မတက်စီပွားများလို့ဘယ်လိုဟန်းနေပြီသိကြီးမှန်ကြီးနဲ့ငေါ့သေးတယ်ဆိုရင်အဲမဟန်သေးဘူးအဲလိုတကားရအဲ့နန်းလေးတော့ကြည့်ပေးကြပါအောင်လို့ဆိုရပြီးတော့နန်းလေးတပီးတပီးဆိုမနေဘူးတပီးဆိုတဲရထဲရတယ်နာစိတ်စိတ်ပါမဆိုလို့အပေပေါက်စိတ်ရလို့ရှင်နာမုံမုံနဲ့ခေါ်ရမရမခေါ်ရဘူးနာမုံနဲ့ပါအပေပေါက်တွေကအကုန်ထွန်းနဲ့တိုက်ပြရတာသွားနဲ့ဟိုလက်ပြကွယ်ပုံလာပေါ့လေးကျေပုံလာပေါ့အဲ့လိုလက်ကျကျဲမှဘယ်နဲ့ကောမကဘင်းတလေကျမှနန်းရုပ်တုတ်ကြီးတွေကခါးတဘုတ်ကြောက်ဦးတွေတုတ်ကြီးဖြစ်တော့နန်းတီးတွေအကြီးကြီးတွေပွားတယ်အဲ့ဒီနန်းကျဲမဲ့လုံးလုံးခွန်လည်းဖြုတ်ချလိုက်ကြောက်ခွန်လုံးမတက်လိုက်ကြောက်ဟဲ့ဆိုတာဒေါသတော့မပါတော့ဘူးအဲ့ဘာလို့မပါတော့မပြောစမ်းဒီရာဖြစ်သွားပြီပါဘုရားသမာဓိဖြစ်သွားတော့ဘူးဝိရာကဖြစ်သွားတယ်ဝိရာကဆိုတော့ဝိဒေါရလည်းဖြစ်သွားတယ်ခိနာဒေါသောတဲ့ဒေါရလည်းကုန်သွားတယ်ဟုတ်ကဲ့လားမှန်ပါဘုရားအဲ့တော့သမာဓိဖြစ်ပြီများတို့အဲဆိုးဆိုးပဲဇေယောင်းရင်မှတဆိုးဗာဇေဝင်ကရင်ဆိုးကြောက်ကုန်မယ်ဗာဒီကြီးမှကြတယ်ဆိုးသွားနောက်အဲ့ဒီလမ်းကြောင်းရောက်သွားအင်းကြီးကြီးကဝမ်းပြောသူ့ဘက်ကလက်ရတယ်ကျွရဲသေတော့မယ်နင်နာဟောမပြုလို့ရှိရင်တော့အဲ့ဒီကျွလင်းကားရက်တော့လည်းခွင့်ပြုပါလေတယ်လေအဲ့လိုလဲဆိုရဲအေးဟဲငါမပြောလို့ရှိရင်လင်းကားရတော့မင်းဆက်ချင်းပြန်လာမယ်ဆိုတော့တခါရဲမိမောင်းနဲ့တခါရဲစော်တော့တာပဲအဲ့ကောလက်ကောမကြည့်တော့အဲ့လက်မကြည့်တာဘာလို့သမာဓိဋ္ဌိပါဆိုသမာဓိဋ္ဌိပါဆိုသမာဓိဋ္ဌိဆိုတာကအဲ့လိုဟာမျိုးမိစ္ဆာဒိဋ္ဌိနဲ့သမာဓိနဲ့ခွဲကြပလာနေတော့တလောကလုံးကမိစ္ဆာဒိဋ္ဌိသ
ဒီကတော့ဘာတော့သိဝဲသွားတာဘာတည်းရှိတော့မိစ္ဆာတည်းရှိပါဗျာကနေလေပြူတာဘာတည်းရှိတော့မိစ္ဆာတည်းရှိပါဗျာအဲ့ဒါကြီးမှတ်ထားတို့ဓမ္မတည်းဒီဘယ်တော့ခဲရင်လည်းတော့ဖြစ်ဖြစ်ဖို့ဓမ္မချက်ပြန်လဲမိစ္ဆာတည်းဆွန်းလောင်းပြန်လဲမိစ္ဆာတည်းရှိနေဆွန်းလောင်းပြန်လဲနတ်ဘဝထဲမှာတည်းခါတဲ့နတ်သမီးကောင်းကောင်းလေးဖြစ်ချင်တာနဲ့တော့တော့မိစ္ဆာမတည်းကြည့်ဘူးလားတည်းကြည့်သလားတည်းကြည့်ပါဗျာဆွန်းလောင်းလဲမိစ္ဆာတည်းပဋိစိတ်တာလဲမိစ္ဆာတည်းကြည့်ရောက်တတ်တယ်ဓမ္မတည်းကြည့်မရောက်ခဲနဲ့မဟုတ်ဘူးလားရုပ်သောကြီးပါကြီးပြောဘုရားတို့ကြီးကဖြစ်ချင်တာဟောပရိသေပိုင်းလဲဘာနဲ့စိတ်တုံးကိုကိုကိုကြည့်ကိုကိုတည်တယ်ကိုကိုလောက်တာကိုကိုလောက်တာဘာတော့ကာယကံဝစီကံမနောကံဒါကိုကိုလောက်တယ်ကိုကိုမတည်ဘူးလားတည်မှာလားကိုကိုတည်ပြီးလောက်တာပဲမဟုတ်ဘူးလားกายกังกายกังวจีกังวจีกังมโนกังมโนกังตัปปะโทสะตัปปะโทสะไอ้นี่ก็ด่าดาเว้ยน่ะด้อดาไม่ရှိဘူးแหละกายกังเนี่ยตมะทิฐิวจีกังเนี่ยตมะทิฐิมโนกังเนี่ยตมะทิฐิคือเราไม่จาทิฐิဖြစ်ได้ล่ะဖြစ်ได้ครับไม่จาทิฐิไม่ဖြစ်ยังยาก็มีได้ล่ะยาก็มีครับยาก็ไม่มีบาဖြစ်ตรงวิยาก็အဲဝိရကနေပြီတာအဲ့လိုသွားတယ်ဟာမူလာဟန်လားမှန်ပါတယ်ခင်ဗျာအဲ့လိုသောပဲသမာဓိတည်းမရမရခင်လဲသောပဲသမာဓိတည်းသောကြကြမရဘူးသမာဓိရဆွဲခေါ်ပါငယ်သမာဓိတည်းသာဆွဲခေါ်ပါသမာဓိတည်းသာဆွဲခေါ်ပါမရဆိုတာမရတည်းဒီမရဆိုတာမရတည်းဒီမရလို့ရင်းတဲ့လူတွေကသမာဓိရပွားခဲ့နောက်ကြတော့မရတော့မရအောင်မလို့လည်းမလို့ကျင်တော့ဘူးမရတာနဲ့မလို့ရှင်းနေတဲ့မှာကြိုက်သွားတယ်ကမယံလူကျင်သားနဲ့မရရင်လည်းဒုက္ခအဲ့ဒီစိတ်တည်းရကူးနဲ့မစ္စတိတ္တိရကူးအဲဒါ34ရက်လေးဘုရားဆိုင်အမာဓိတွေကိုပွားခန္ဓာနာပွားဝင်ရကိုလိုချင်တဲ့စိတ်ကိုမရှိရင်လည်းဆိုတော့မစ္စဒိဋ္ဌိနဲ့လောဘနဲ့ဟာဘယ်လိုနေတတ်ထင်တော့ဥပ္ပခာတာကတံဆိုရဆန်းဥပ္ပခာသမာဝေယနင်တော့ကိုသေချာသင်ပေးနေတာသိရလားဥပ္ပခာတာကတံနဲ့လောဘမှုကလိုချင်တယ်ဆောင်းကတော့ရင်တော့ပါဠိလိုကြီးသင်တာပါခုဘာဘူးလိုချင်တော့လို့ဆိုလောဘမှုကလိုချင်တယ်အဘုလိုလိုချင်တော့ဆိုမိစ္ဆာတ္တိကလူပြည့်တော့လိုချင်တာပေါ့မဟုတ်ဘူးလားဟုတ်တယ်လားဟုတ်ပါဘူးခင်ဗျာဥပ္ပခာတကတံဥပ္ပခာတကတံဥပ္ပကဝေဒနာတဲ့ဘဝဖြစ်တော့ဥပ္ပခာဝေဒနာတဲ့ဘဝဖြစ်တော့ဥပ္ပကဝေဒနာဆိုမရည်မပြုံးတော့မှန်ပါဗျာမိမလိုချင်တယ်ဆိုမရည်မပြုံးလိုချင်တာတော့ဘာမှငါပြောတာသိလားကိုဝင်းနဲ့ကိုစိတ်ချဲ့တယ်ကိုပြောနေတာဥပ္ပခာတကတံဥပ္ပခာတကတံမယူမပြုံးဖြစ်တော့မယူမပြုံးဖြစ်တော့အောင်မှာဟန်ကြီးပန်ကြီးကမင်းမလိုချင်လားနဲ့အဲ့ဒါဟန်ကြီးပန်ကြီးလုံနေတာအဲ့ဒါဥပ္ပခာတကတံခေါ်တယ်အောင်မှာအတိတ်ဘက်ကအဲ့ဒီလိုကွဲတာမင်းကမကွဲဘူးဥပ္ပခာတကတံဥပ္ပခာတကတံမယူမပြုံးဝေနာနဲ့ဟန်လုတ်တဲ့ဝေနာနဲ့တကွာဖြစ်တော့သူတကယ်လိုချင်တယ်လိုချင်မင်းကမရလည်းမရဘူးဆိုတော့မင်းကိုကြိုက်တာလည်းမရဘူးဘဝလည်းမကြိုက်ဘူးဆိုတော့လေဥပ္ပခာပဲဖြစ်ရတော့တယ်မဟုတ်ဘူးလားအဲ့ဒါကြောင့်ဥပ္ပခာသာသနာလို့ဆိုတာဟောအနေဒီကံကသရောသားတွေကတော့ဒါကတူကမင်းမတူကဗြဟ္မပြရားလာတဲ့လူကိုအဲ့မင်းကမလို့ကျင်းတော့မေဖရာလည်းအတင်းတိုက်တွန်းနေသူ့ပြတော့လေအတင်းနေတော့ကျုပ်ကတော့အဲ့လိုရွှေရခလေးနဲ့ဗလိန်ခေါ်ပြီးတော့ရွှေငါးပိဿာ၆ပိဿာတော့ဒီပိဿာဆိုရင်ပြုတ်တော့ငါးပိဿာဆိုရင်ပုံမဲ့ပါပေါ့အဲ့ဒါကိုရွှေရခလေးလို့ထုပြီးတော့အဲ့လိုလေလိုက်ရင်တော့ယူမဲလို့ဟာလေသူကတော့မရနိုင်ဘူးလို့သူတို့ထင်ပြီးပြောတာပေါ်ကြတော့တကယ်ရနေလို့တခါတည်း
်တယ်မရတခါလဲကသတင်းပို့လိုက်တယ်သူရပြီဒါလေးနဲ့သူကမိမာလေးရပြီအာကျိုးဆိုအဲ့ဒီရွှေရွှေကလေးငါးပိတာတော့ပြေးပြေးခဲ့ရတယ်ငါးပိတာဆိုဗန္ဒလိန်တန်တော့အဲ့လိုပြေးရတယ်ငါးပိတာအဲ့လိုပိတာရွှေရွှေကလေးလှုပ်ထားပြီးတော့အဲ့ဒီတော့သွားပြီးတော့အဲ့ဒီလာတဲ့ကောင်မလေးလည်းအဲ့ဒီဟာကြီးကိုပြပြေးပြေးခဲ့ရတာပေါ့ဒီမဲ့တပိတာမှမပြေးနိုင်မှလည်းဘယ်လိုအဲ့လိုဟာမျိုးဖြစ်နေတယ်။အဲ့ဒါကြောင့်ဥပ္ပခာသကတံဥပ္ပခာသကတံမယီမပြုံးဝေနာနဲ့တကွာဖြစ်တော်မယီမပြုံးဝေနာနဲ့တကွာဖြစ်တော်အဲ့ဒါမာနခေါ်တယ်မာနနဲ့တကွာဖြစ်တယ်ငါကဘယ်ငါကဘယ်လိုလုပ်နိုင်လဲဘယ်လိုကိုင်းနိုင်လဲဒီလိုဟာမျိုးမှယူမယ်လို့အဲ့လိုမာလာကြီးတိုင်းရှားနေတော့ဘယ်နဲ့လို့ရအောင်လို့မာနနဲ့မရှားနဲ့ရွှေရွှေခွေးနဲ့ရှားတပိဒါနဲ့သာထုထုပြီးတော့ပြေးပြေးခဲ့ရတယ်။အဲ့လိုမှရတာ။တပိဒါဆိုသိန်း600ပါလား။သိန်း600တပိဒါဆိုသိန်းတစ်ခါတည်း600ကြီးဆိုရင်ရရောပေါ်မရပဲပဲနေလိမ့်မယ်။အဲ့ဒါဥပက္ခသကတာမရှိဘူး။သောမနတာဂါကတာသွားဖြစ်တယ်။သိန်းကျော်လည်းမသိတော့ဘူး။သောမနတာဝေဒနာဆိုအဲ့လိုဟာမျိုးနဲ့မှအာရတခါတည်းဟိုကရပြီလို့ပြောတာဒီသတိရမှာတခါတည်းစောင့်နေတာပထမတန်းစောင့်ပေါင်းမိုးကြီးနဲ့ရှေ့ကကလာကလာကလာတွေပေါင်းမိုးမြင်လာမှာမူလားအဲ့ကောင်မလေးတင်းလာရောတင်းတော့လမ်းကြောင်းမှာမရှိဘဲနဲ့လမ်းမှာမဖောက်ရခြင်းနဲ့အင်္ဂလိပ်လက်ထက်ဒီမှာလမ်းကပေါ်တာအရင်တော့လမ်းမရှိဘူးဟုတ်ကဲ့လားအင်္ဂလိပ်ရတော့ပါတော့မြန်မာအင်္ဂလိပ်လက်ထက်ကျမှလမ်းပေါက်တာကြီးတယ်ထာလံထေထာလံခုထာထာလံမရှိတော့မိထာလံအဲ့တော့မှဒီခါလေးသာဟိုကဒါဒါလက်ကစောင်းတာပေါ့စောင်းတော့ကောင်မလေးတခါရဲအမျိုးမျိုးပပကလေးတခါရဲပြေရောပြေတော့မှဒီဟာအဲ့တော့ပြေပြီလို့သတင်းကြတော့မှဟာတခါရဲဒီတော့အဲ့လိုဟာလေးနဲ့မရလဲရဘူးသူမနေလဲရဘူးမပေါင်းဖော်လဲရဘူးနာငိုလဲသမပြောပါနဲ့သောမနတာဘာဖြစ်သွားတော့အဲ့ဒါဘာဘူးလို့ဖြစ်သွားတော့အဲဒိဋ္ဌိကတသံသဟကတဘာဘာဘာမှလို့အဲ့ဒါမိစ္ဆာဒိဋ္ဌိနဲ့ရှင်းနေကိုယ့်ကိုယ်ကိုယ်ကြီးမရှင်းနဲ့ဒါကြောင့်သမာဓိဒိဋ္ဌိမျိုးလုံးကြီးကဟောပြုတ်ကြည့်ဒီပြုတ်ကြည့်နဲ့သမာဓိဒိဋ္ဌိဆိုဘယ်နဲ့မှပြုတ်မရှိဘူးမိစ္ဆာဒိဋ္ဌိကငါထင်တော့သူထင်တာပေါ့မာကျေသူကျေတော့ဟိုကြည့်ဒီကြည့်အဲ့ဒါဥပ္ပခာသကတံခေါ်တယ်မိစ္ဆာဒိဋ္ဌိအကြောင်းသိလဲမသိဘဲနဲ့မကြည့်နဲ့မိစ္ဆာဒိဋ္ဌိဆိုတာသူ့မြင်ကိုမြင်တယ်မဟုတ်ဘူးလားအဲ့ဒါမိစ္ဆာဒိဋ္ဌိဒိဋ္ဌိကတာတံပြုတ်တံဒိဋ္ဌိကတာတံပြုတ်တံအနေပေးလိုက်စမ်းမိစ္ဆာဒိဋ္ဌိမိစ္ဆာတ္တိနဲ့အမြင်ညောမိစ္ဆာတ္တိနဲ့အမြင်ညောဧကုပါဒစိုက်တော်ပြတော်နဲ့ရှင်ကုန်တော်ဧကုပါဒစိုက်တော်ပြတော်နဲ့ရှင်ကုန်တော်ဧကုပါဒစာကတကွာဖြစ်ရတယ်တကွာချုပ်ပါရအာယုံကလည်းတူရတယ်သူကရှင်မောရှင်မကလည်းတူရတယ်အဲ၄ပါးရှိမှသံပြောကနေခေါ်တယ်အဲ့ဒါနဲ့မှဒိဋ္ဌိနဲ့ရှင်နေဒိဋ္ဌိနဲ့အတူဖြစ်တယ်အဲအာယုံသူလက်ကူအဲအဲအဲနင်တို့ကတတိကတာတမ်းမြုပ်ဖြစ်လို့လည်းဖြစ်မှမသိဘူးအဲသူကလည်းလူတွေပါလေရှိတယ်လို့တကယ်မထင်နဲ့တော့တကယ်သာရှိတယ်ထင်သူ့တွင်တမ်းမြုပ်ဖြစ်တယ်တကယ်သာရှိတယ်ထင်တူတွင်တမ်းပြုတ်ဖြစ်သည်တမ်းပြုတ်ဖြစ်သည်တကယ်ကိုရှိတယ်မဖြစ်နဲ့ရောက်ကြပြီမင်းမတို့ရေမဟုတ်ဘူးလားမှန်ပါပါဗျာတမ်းပြုတ်သွားဖြစ်နိုင်မယ်တမ်းပြုတ်သွားတခါရဲဧကုပါဒဧကနိရောဓသောဇံဧကုပါဒဧကနိရောဓအဲ့ဒီဒိဋ္ဌိနဲ့ရှင်ပြီဆိုရင်အတူတကွဖြစ်တယ်ကွာငါဖြစ်လာတယ်ဝင်ကောင်းတဲ့မှာဝင်ကောင်းတဲ့ငါငါဘာမှတော့ဒါကြတဲ့
မကိုကြီးကျော်ကြည်စံအဲ့ဒါဘာနဲ့ရှင်ဆုံးဒိဋ္ဌိနဲ့ရှင်ပါလေဗျာကဲကိုကိုကိုကြီးကိုကိုကိုကြီးကပေါင်လေးပေါင်ကြီးရဲ့ခင်လုံးကြီးနဲ့မရှိဘူးလားရှိပါတယ်ဗျာဝင်းထဲကဘာတွေရှိတော့ဦးဆုံးတွေရှိပါတယ်ဗျာကဲဦးဆုံးတွေရှိရသားနဲ့ငါကိုကြီးတော့ဘယ်သူကထော်တော့ရှိပါပါဗျာဟာဘယ်သူကထော်တော့မဲတာပါဘယ်သူကထော်တော့ဒိဋ္ဌိကထော်တာပါကဲကိုယ်ကိုယ်ကပါဠိမှလည်းမသိဘဲနဲ့ကြောက်ကြော်နေ။အဲဒါမိစ္ဆာတိတ်ကြီးနဲ့အညီညွတ်ဧကုပါဒဆိုင်တော့ပြားလို့ဆပင်းကြီးနဲ့ခေါင်းကြီးနဲ့စိတ်တော်ကြီးနဲ့ဘာချင်းတော်ဘာလူချင်းနဲ့ဘာချင်းတော်လူချင်းနဲ့တော့ယောက်ျားမိန်းမမချင်ဘူးလားလူချင်းလားကဘာတော်ဒိဋ္ဌိယောက်ျားမိန်းမချင်တော့ဘယ်လိုဖြစ်သွားတော့လောဘမှုဖြစ်သွားတယ်။ဒါမိလား။ဒါကြောင့်မကြည့်နဲ့မထင်နဲ့လို့ပြောတာ။ဒါတမာတ္တိတွေပဲရောက်သွားပြီ။မြုပ်သွားတယ်။မိစ္ဆာတ္တိတွေကလွန့်လာတယ်။ကဘာကြီးမှာလူကြီးတွေမပေါ်တာပေါ်တာ။ပန်းတထောင်လောက်ရှိတယ်တယုတ်ပြည်တွေပါ။ဝဇ္ဇရတ္တိကလည်းလွတ်စားတယ်။လောဘမှုနဲ့ဒိဋ္ဌိနဲ့ရိပ်မိပလား။ကလားတွေပါလေလွတ်ပေါ်တယ်လူဦးရေမပေါ်ဘူးလားပေါ်ပါဘူး1900ထောင်မဲ့သူလည်းနေပါဟာကဲအဲ့ဒါဘာကဖြစ်တာတော့အဲ့ဒီသာတိကြီးကဖြစ်တာပါလောဘမှုကဖြစ်တာဒိဋ္ဌိနဲ့လောဘဘာလဲတော့ဒိဋ္ဌိနဲ့လောဘအကုန်လုံးအရာမနောကမှာဘာရှိတော့ဒိဋ္ဌိသာပြပါလားဒိဋ္ဌိဒိဋ္ဌိပါဒိဋ္ဌိလောဘနဲ့ဒိဋ္ဌိပဲဖြစ်တယ်မဟုတ်လားသဘာဝရောဘဒေါသရောမောဟရောဖြစ်တယ်အဲ့လိုလေနင်တို့ကမကြည့်ပါဘူးဘယ်ကြည့်လဲမလို့ကိုယ့်အကွာဒီဘက်ပါနေသမာဓိတိဘက်မပါဘူးမိစ္ဆာတိတိဘက်ကြီးရှောက်ရှောက်ပါနေပြောလိုက်ရင်တရားစကားပြီးတော့လောဘနဲ့ဒိဋ္ဌိဒိဋ္ဌိကတ္တံပြုတ်တံဒိဋ္ဌိကတ္တံပြုတ်တံအဲဒိဋ္ဌိနဲ့ရှင်တာဘုသူလုံးဆိုတော့လောဘဒိဋ္ဌိနဲ့ရှင်တာဘာတော့လောဘလောဘမှုစိတ်ဒိဋ္ဌိကမဲ့လို့ရောက်ကြွယ်သောဇံဒိဋ္ဌိကမိမိရောက်ကြွယ်လောချင်တာကဘာတော့လောဘလောဘမှုစိတ်အဲ့ဒါသံပြုတ်ပဲဒိဋ္ဌိနဲ့လောဘကအဲ့လိုရှင်တယ်ဒိဋ္ဌိလည်းကြည့်နေတာပဲလောဘလည်းကြည့်နေတာပဲမနောကံမရှိဘူးလားရှိပါတယ်အဲ့ဒီမနောကံမှာသမာဓိတိမတုံဘူးလို့ဆိုရင်တော့ဒီလူကဘာမှမမှန်ဘူးတခါတည်းဟိုထက်ရောက်သွားတာပဲမိစ္ဆာတ္တိကျမရောက်ဘူးလားရောက်သလားအဲ့ဒါသင်ချင်းကာမသမာဓိတိပဲပါပြီးမှအာမကဲတော့ကြောင့်ဆိုသာသာ